share no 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 yeah me Charlie did that on video. oh my god Hi recipe ကျူကဦးပါဒီနေ့မှာတော့ဦးကရုံနဲ့ဌာနယူမဲ့ cooking for veggie အစီအစဉ်ပဲဖြစ်ပါတယ်ကဲဒီနေ့တော့ရွေးချယ်ထားတဲ့သူကတော့ကိုရဲရေးမယ်ဖြစ်ပါတယ်ကဲအဲ့ဆိုတော့ let's go ကိုရဲဒီနေ့ပါစားခြင်းနဲ့ဒီနေ့အကူကသမင်းကြိုင်လည်းမပါလာဘူးဆိုတော့သမင်းနဲ့အသားနဲ့ပေါ့အဲ့လိုတွဲစားလို့ရဘိုက်ပြည့်မဲ့ဟာလေပြည့်နေတာနဲ့နေပြီးစားလေးပြည့်နေတာနဲ့နေပြီးစားလေးတုံကဆူစားမလားတုံကဆုကဘာပြောရလဲအကူတော့မစားဘူးတုံကဆူမစားဘူးလားတုံကဆူဆိုတာဝတ်သားပြားကြော်လေဝတ်သားပြားကြော် movie ထဲမှာတော့ပါတယ်လေဩစက်ကားတွေကဟုတ်တယ်ဩအဲ့လိုကျွေးမယ်ကဲအဲ့ဆိုသွားပြီးချက်လိုက်ပါဦးမယ်โอเคနောက်မှပြန်ပြီကဲအဲ့ဆိုလို့ရှိရင်ဦးကကိုရဲရင်ခုံပေါ်ကပတ်စံလေးကောက်ခဲ့ပြီးွားပြီဆိုတော့ဦးမင်းလန်းစီကိုတော့ပါပဲကဲအဲ့ဆိုဦးတို့ဝတ်သားကြိုင်ပါမယ်ဝတ်သားကိုပေါ့နော်ဦးကဒီနေ့ပေါ့တန်ချင်စောနဲ့ဈေးထဲကပဲဝယ်လာရပေါ့နော်ပြီးတော့လို့ရှိရင်ဒီနှစ်ခုကိုဦးကတေချာလေးထုလိုက်မယ်ဒီမှာအရသာစပြီးတော့နေပါတော့မယ်အရသာကိုကျတော့ဦးကရိုးရိုးရှင်းရှင်းလေးဖြစ်အောင်စားရယ်ငရုတ်ကောင်းမှုန်ရယ်ပြီးတော့ဒါစက်သွန်ဖြူမှုန်ပေါ့နော်ဒီ၃မျိုးတည်းနဲ့အရသာနေပါမယ်ကဲအဲ့ဆိုလို့ရှိရင်ဦးတို့တုံကတ်စုအတွက်ပထမဦးဆုံးဂျုံဆက်ပါမယ်စားနည်းနည်းထည့်ပါမယ်ငရုတ်ကောင်းမှုန်နည်းနည်းထည့်ပါမယ်ကြက်ဥထည့်ပါမယ်အင်းကြီးနဲ့ဝမ်းဆက်မုံနှင်းနဲ့အသေးချာလုံးကကက်ပြီးကြော်ရဲဟာကြီးဆိုများတော့ဖြင့်ရေအေးသုံးတာများပါတယ်ဒီလောက်နေထားဆိုရရပေါ့နော်ဦးကဒါလေးကိုမုံနှင်းထဲမှာနှစ်ပြီးတော့ bread crumb လေးနဲ့ကတ်လိုက်ပါမယ်ပြီးခဲ့တဲ့တစ်ခေါက်ကကြော်တော့ဦးသတိထားမိရပါတော့သူကလေအနံ့လေးစီကြော်ဆိုပေမဲ့အနံ့အရန်ဆွဲတာတော့အနံ့ပြင်းတာတော့မရှိဘူးပေါ့နော်အဲ့ဒါလေးတော့တော်တော်အဆင်ပြေရဲ့ဟိုမချိပါအောင်ရှယ်ပဲကဲဆိုဦးနောက်တစ်ပြားကြော်လိုက်ပါမယ် Hi bro ရတော့မယ်ဒါကိုဟာဒါညီမဟာကိုဟာအဲ့ဒါညီမဟာကဒါကိုဟာကဲဆိုလို့ရှင်ဦးတို့ဒါကိုတောက်ကဆူ sauce ထပ်လုပ်ပါမယ်ဒါလေးပြီးသွားလို့ရှင်တော့အဲ့ဒါယူဝိုင်းနော် no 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 ဟုတ်ရပြီအကုန်လုံးပြီးမှအတူတူစားမယ်လေအဲ့တော့မရဘူးဆန်ထမင်းတက်မယ်ပေါ့နော်ထမင်းတက်ပြီးတော့တခါလေးပြောင်းမှုချွေပါမယ်ဆန် packaging လေးလည်းကြည့်ပါဦးတော့ချစ်စရာလေးတာတော့လေမခိုးအောင်တော့ကြင့်နေအောင်ထုတ်ထားလို့ရိုက်လိုက်တော့အောင်ရတယ်ဒီကိုဒီပေါ်ဆန်းမွေးရလဲရွှေဘိုပေါ်ဆန်းမွေးရပြီးသွားလို့ရှိရင်သူကဒီဟာချက်လိုက်လို့ရှိရင်3စားလောက်ထိရှည်လာတယ်လို့ပြောရပေါ့နော်တကယ်ရှည်မရှည်ကတော့ဦးတို့ချက်ကြည့်ပြီးသွားလို့ရှိရင်သိရပါလိမ့်မယ်ရပြီလားပြီးပြီနော် โอเคအဲ့မကြောင်နေဘူးအဲ့ထားလိုက်ပါအဲ့ဒါဆိုပတ်ချက်လိုက်ပါဦးမယ်ပပလေးဒီလိုက်နော်ညီမဒါခွန်ချက်လိုက်မယ်โอเคကြိုက်မလားဟာအခုအကြည့်ပဲကြည့်ရကျွန်တော်ကွက်တီပဲနှစ်ပွဲစားမလားနှစ်ပွဲစားဟုတ်တယ်မြန်နေမြန်ရှားလေးဖြစ်တာတော့မပြီးတော့ Oh my god ရပြီပြန်လို့ရပြီဒီနေ့စီစဉ်မှာအကုန်ပါတော့တုံကဆူ sauce စပြီးတော့ချက်ပါတော့မယ်ပထမဦးဆုံးစီလေးထည့်လိုက်နော်ဟောဘက်လေးထည့်လိုက်ပါမယ်ဒါကြက်သွန်ဖြူပေါ့နော်အလုံးကြီးတစ်လုံးစာထောင်းထားတဲ့ဟာလေးထည့်လိုက်ပါမယ်ကြက်သွန်နီလေးထည့်လိုက်ပါမယ်ကြက်သွန်ဖြူကြက်သွန်နီလေးလည်းနွမ်းပြီးတော့မှုေးလာပြီဆိုလို့ရှိရင်ပန်းသီးရယ်မုံလာဥနီရယ်ကိုတစ်ခါလေးထည့်လိုက်ပါမယ် secret ingredient ကတော့ပန်းသီးပဲဖြစ်ပါတယ်ဂျပန်ဘာရှိမှမပါဘူးပန်းသီးလည်းနည်းနည်းအရေးပြောနေပြီဆိုတော့ဦးကဒီထဲကိုခရမ်းချင်ပြီး sauce ထည့်လိုက်ပါမယ်ပဲငံပြားကြီးအနောက်ပေါ့နော်သုံးစွန်းပေါ့တကြားထပ်ထည့်ပါမယ်ဦးတို့အနံ့အတွက်တစ်ခါလေးကရဝေးရွက်လေးထည့်ပါမယ်တကြပိုးမှုန်လေးထည့်လိုက်ပါမယ်အချင်ရတော့အတွက်ဦးကရှက်လက်ကကြီးထည့်ပါမယ်ဂျင်းပေါ့နော်ထောင်းတာပေါ့နော်ရေလေးနည်းနည်းထည့်လိုက်ပါမယ်ဖုံးထားလိုက်ပါမယ်ဒီပြောင်းခေါ်မှုဖြော်တာလေးထည့်ပါမယ်စားထည့်လိုက်ပါမယ်ငရုတ်ကောင်းမှုလည်းထည့်လိုက်ပါမယ်ဦးဒီတဲကကရဝေးရွက်ကလေးတွေကိုဖယ်ထုတ်ပြီးတော့ဘလန်ဒါနဲ့ကြိတ်ပါပါမယ်ဒါလေးတို့လုံးဝအနှစ်ကလေးဖြစ်သွားအောင်ပေါ့နော်စားလေချက်ကြည့်လိုက်တဲ့အချိန်မှာသူ့ instruction မှာရေးထားတဲ့အတိုင်းပဲ3စားလောက်ရှည်လာပြီးတော့လုံးဝစင်းကော့နေရပဲ
ရလာအနေထားလေးပြပြလိုက်ပါဦးမစားရတဲ့ပြိတ္တကြီးရော ဆော့လေးကတော့ရှင်းရှင်းလေးနဲ့စားလို့တော်တော်ကောင်းတယ် ချွတ်ချွတ်ရှင်းရှင်းလေး နဲ့ပန်းလေးရတာ ပန်းရတာတော်တော်မိုက်တယ်ဒီနေ့ဒီ sauce ကိုလိုပြီးတဲ့တော်တော်ရုပ်သဘောကျနေတာပြန်မိုက်တယ် ဆော့တော်ကောင်းတယ် ကဲအခုဦးတို့ကစားလိုက်စားပြီးသွားပြီဆိုတော့ဦးတို့ဒီနေ့တွန်ကတ်ဆူကြော်ရဲ့နေရာမှာအဓိကပါဝင်တဲ့ကိုဒီယာဆိုလို့ရှိရင်မြန်မာနိုင်ငံကိုရောက်တာဆိုလို့ရှိရင်10နှစ်ကျော်ပြီပြောလို့ရှိရင်အခုချိန်မှာသူကလုံးဝစိတ်လှုပ်ရှားစရာအစီအစဉ်တွေကို page မှာတင်ပေးနေတဲ့အတွက် page ကိုလည်းတွားကြည့်လို့ရပါတယ်ပြီးတော့လူမျိုးဟင်းချက်လက်ရလှလှလေးတွေကို sharing လုပ်ချင်တယ်ဆိုလို့ရှိရင်တော့ Goody Family Club မှာတွားပြီးတော့ကိုယ့်ရဲ့လက်ရလေးတွေကို sharing လုပ်နေကြွေလို့ရပါတယ်ကြဲရဆိုရင်တော့အားလုံးပဲတဒါ